ရသည်ကြီးစုတော်ကိုချီးမွားတော်နာပြုပါတယ်ဒီနေ့မနေ့ကျွန်တော်တို့အတူတကွာစဉ်းစားဆင်ခြင်ခွန်အားယူဖို့နှုတ်ကပတော်ကရှမသက်ခရစ်ဝင်ကျအခန်းကြီး၈ငယ်၅ကနေ၃ဖြစ်ပါတယ်ထို့နောက်မှာကပေရနောင်မြို့သို့ကြွဝင်တော်မူလေတမူးတယောက်သည်အထံတော်သို့လာ၍သခင်ကျွန်တော်၏ငယ်သားတယောက်သည်လက်ချီသည်သည့်အနာနှင့်အင်းစွာခံရ၍အိမ်တွင်တုံးလုံးနေရပါသည်ဟုတောင်းပန်လေ၏ ယေရှုကလည်းငါလာ၍ချမ်းသာပေးမည်ဟုမိန့်တော်မူလျှင်တမူးကသခင်ကိုတော်၏ကျွန်တော်၏အိမ်မိုးအောက်သို့ကြွဝင်တော်မူခြင်းဂျေဇုကိုကျွန်တော်မခံထိုက်ပါအမိန့်တော်တစ်ခုရှိလျှင်ကျွန်တော်၏ငယ်သားသည်ချမ်းသာရပါလိမ့်မည်ဥပမာကကျွန်တော်သည်မင်းအောက်၌ကြုံခံရသောသူဖြစ်တော်လဲစစ်သူရဲများကိုအုပ်စိုး၍တဦးကိုသွားကြည့်ဟုဆိုလျှင်သွားပါ၏တဦးကိုလာခဲ့ဟုဆိုလျှင်လာပါ၏ ကျုံကိုဤအမှုကိုလှုပ်တော့ဟုဆိုလျှင်လှုပ်ပါ၏ဟုတမူးလျှောက်လေ၏ထိုစကားကိုယေရှုသည်ကြားလေအာအောခြင်းရှိ၍ငါအမှားကန်ဆိုသည်ကဤမြောက်တော်ယုံကြည်ခြင်းကိုဣသရေလအမျိုး၌ပင်ငါမတွေ့ဘူးသည်ငါဆိုပြန်သည်ကလူများတို့သည်အရှိအယအနောက်အယမှလာ၍ကောင်းငင်နိုင်ငံတော်၌အာဗရာဟံဣဇက်ယာကုပ်တို့နှင့်တကွပြောင်းရကြလက်တံ နိုင်ငံတော်သားတို့သည်လည်းငိုကြွေးခြင်းအံသွားခဲ့ခြင်းရှိရာပြေအယက်မှောင်မိုက်တဲ့သူနှင်ချခြင်းကိုခံရကြလက်တန်ဟုနောက်တော်သို့လိုက်တော်သူတို့အားမိန့်တော်မူပြီးမှတမူအားသင်သွားလောယုံကြည်သည်နှင့်အညီသင်၌ဖြစ်စီဟုမိန့်တော်မူ၏ထိုခဏချင်းတွင်သူဤငယ်သားသည်အနာရောဂါကင်း၍သက်သာခြင်းသို့ရောက်လေ၏ဆုတောင်းကြပါစို့ ညတော်ရှင်အဖပါဗျာသခင်နည်းနည်းလာတော့နှုတ်ကပတ်တော်မှာသစ္စာစကားများကိုသိမြင်နားလည်စေနိုင်ဖို့ကျွန်တော်ကျမတို့ရဲ့ဉာဏ်မျက်စိကိုပွင့်လင်းစေပါမိအကြောင်းသခင်ယေရှုနာမ၌ဆုတောင်းဆက်ကပ်ကြပါသည်ဗျာအာမင်ဒီနေ့ဒီမှာဖော်ပြသွားတဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်တို့အတူတကွစဉ်းစားဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်သခင်ယေရှုဒါဒေသစာရီလက်လက်နေတဲ့အ
to kit to kalama, a lumu ye, nangan ye, you wada, sweaty, imdama, amyare, chip chipare. Idrila lumuriha, yoma, suya ye, leoma, amutania, de atwejomlu, junkaniare, dinangan, chit de atwejomlu. Idrila lumu, tu lumuriha, yoma, asuya ne pate, imdama, mundi na chini de chinkala, chipare. Dajamlu dini, yo di yoma tamuga, a julu mutia, shima lambido, tuyenge da dre, atanaro kande, a jomu. ที่มาหมัดดันเต็นทาราวุจันรุตุยามาเชื่อป่ะเร่อะเราประมาณว่าเราดีจังว่าอยากกูชี้เด็กมาประมาณว่าเราเชื่อคนอายุเยอะอยากกันรอบาลีสโรที่ยอมมาจับมือกันตัวที่เขียนชื่อสิ่งกูลายอะไรจะเอาอย่างงั้นตัวเย่ไม่มาตัวมโหบุตัวเย่ตาลิตมีดตัวมโหบุตัวเย่สวยมิวตันจีนี่กูมองละมาดตัวมโหบุตัวเย่เงยตาตัวเช็ดเดือดกูเปีย แต่ยังไม่รู้ปัตมาโอโซดีตั้มมุ่ยเนาะดีเงี้ยท้าบ่มาท่าเร่ตั้มบูท่าจีนชิชิมยี่ตาเนาะยาตาตนาจีนกี่ยูนารีกูจันรู้ดีมาตุยามาเชื่อป่ะแต่ขณะเดียวมาจันรู้ก็จันรู้ยังมีตาสุเวนีสุมิวตาจีนดีแต่มาฮอบผู้สุเย่มาลูอาผู้สุเย่จันรู้จะชาดูรีกูตัวเปล่าตีเอกุนีดาวเน่ทะเลจันรู้มาไม่ใช่ป่ะดีนั่นลงน่าจันรู้ใช่มาไม่ใช่ป่ะแต่ยังไม่รู้ปัตมาโอโซดีเนี่ยจันรู้ อดุรวาคงอายุอาเมเช็คการอดัมมูเกดูมีดูกูเมสูตามามโหยกูเนสสันเตดูกูกูเนมยาเช่นไหนนั่นล่ะสุดเลยอยากไปเช็คแต่มูกะตุยเอเตตามาพยายามที่จะพิจารณาดูดีกูน้ำมันเลยเป็นเมตุเนสสันนี่เดดูดีกูเช่นไหนเนนั่นลงนะชีเดสุดเลยอยากกูจะนูดีมาตุยามาเช็คไปแต่พอสมาร์ทเช็คเนาะ ดูดีอะไรเช่นดีแต่มือเย็บแต่ตามาทับไปรอตุยยาเดียกันรอแต่มือเย็บนี่ชาจริงกูจันรู้ดีมาทับไปรอตุยยาแต่มาติดเช่จูลูมิวดีฮะแต่ตุลูเล่ามาชีเดตุลูอันนั้นยากทาร์เดตุลีพิเศษแต่ยังไม่รู้ดีที่เขียนชื่อทางกูยาลาเรคามาจูลูมิวเดียวพิเศษเดียวจะไม่รู้
ခင်ဗျာကျွန်တော်အိမ်ကိုလိုက်ခဲ့ကျွန်တော်ငယ်သားကိုခုပေးပါညာပေါ့တမမွေးလဲငယ်သားတရားကိုဆေးလွတ်ပြီးတော့အမိတ်နဲ့လှုပ်လှုပ်ရပြီမဲ့လည်းပဲတမူဟာသူကိုယ်တိုင်တခင်ယေရှုရှိကိုလာတယ်လာတဲ့အပြင်เนาะတခင်ယေရှုကိုသူတောင်းပန်တယ်တောင်းပန်တဲ့အပြင်တခင်ယေရှုကကောင်းပြီငါမင်းအိမ်ကိုလာပြီးတော့ခုပေးမယ်လို့ပြောတဲ့အခါမှာတမူပထမဆုံးပြောတဲ့စကားဖြစ်ပါเนาะ ကျွန်တော်ဤအိမ်မူအောက်သို့ကြွဝင်တော်မူခြင်းဂျေဇုကိုကျွန်တော်မခံထိုက်ပါတမူရဲ့နှိပ်ချခြင်းကိုကျွန်တော်တို့ဒီနေရာမှာတွေ့ရတယ်တကယ်တော့လူသဘောတဘာဝနဲ့ကြည့်မယ်ဆိုရင်ဒါတမူဆိုတဲ့အရာရှိရဲ့အိမ်မှာမဝင်ထိုက်တာတောင်မှမဝင်ထိုက်တဲ့သူကသခင်ယေရှုဖြစ်ကောင်းဖြစ်ပါလေသူရဲ့အဲ့ဒီအခြေအနေမှာသခင်ယေရှုသွားလာလှူရှာတရားဟောနေရတဲ့ အနေထားတွေကိုကြည့်တဲ့အခါမှာအင်ဂျီမဲ့တယောက်ကဲသူကလှဲ့လှဲ့ပြီးတော့တရားဟောနေတဲ့အတွေ့အကြုံမလို့သူကသာလျင်နော်တမှုရဲ့အိမ်ကိုနော်ဝင်ဖို့ခက်ခဲတဲ့သူဖြစ်ကောင်းဖြစ်ပါလိမ့်သို့တော်ညာလည်းပဲဒီနေရာမှာတမှုကနော်ကျွန်တော်ဟာမကောင်းတဲ့သူဖြစ်တယ်မပြည့်စုံတဲ့သူဖြစ်တယ်အရှင်ကတော့ဖြစ်ရင်ကောင်းမြတ်တဲ့သူဖြစ်တယ်တန်ရှင်းတဲ့သူဖြစ်တယ်ကြီးကျယ်တဲ့သူဖြစ်တယ်
Ingo, Winjin Lunga, Mataita Mu, Lutamuya, Nick Charging, General Rutuya, Logama, Kekezonga, Nick Charging Chipar. General Ruga, Tidi Momali, Shijan, Mana, Tijan, Duish, Chete, Bama, Machijan, Ma, no, Kukuku, Kondine, Dulip Chet. General Boat, the Dama, Aluve, Jana Jam, Tekazaga, General Gusialu, Koy, Mani Dapu. I mean, Jab. จ๊ะๆขอบาเมียတော့ไอ้เสียบ่มาเปียวล่ะไอ้เสียတော့เสียก็นี่ตึกขายะตัวတော့เสียတော့สรอ๋อนอกรอบกูกูตุ้ยลูกไอ้นี่โดมาป่าวซื้อไม่เปียวจินတော့ไอ้อะตนเนเนจีลาได้คาจ้ะတော့ตะกาเสียโดจี้ลูกขอเปียนเนาะนอกรอบกูเนี่ยตุ้ยได้คามาเสียโดลูกเว้ยขอยไม่ใจเปียนนะก็เสียโดจี้ผิดเลยลูกอ่ะมานะจี้ดัดๆตะบอชื่อเลยอย่ารู้ดิจีลาล่ะอควินยีดิชิลาล่ะเนี่ยเนี่ย အောက်ချီလွတ်တတ်တဲ့သဘောရှိပေမဲ့လည်းဒီမှာတတ်မှုရဲ့ကြီးမားတဲ့နှိမ့်ချခြင်းကကျွန်တော်တို့အတွက်ခွန်အားယူစရာအကြောင်းဖြစ်ပါတယ်တတိယတစ်ချက်ကတော့တတ်မှုရဲ့ယုံကြည်ခြင်းဖြစ်ပါတတ်မှုကတခင်ယေရှုကိုသူယိုယိုလိုပဲပြောပါတယ်ကိုရောလာစရာမလိုဘူးအမိန့်တော်တခွန်ရှိလေကျွန်တော်ငယ်သားချမ်းသာရပါလိမ့်မယ်တခင်ယေရှုတော်မှအံ့ဩယူရတယ်လို့ပြောတယ်ဒီလိုမျိုးယုံကြည်ခြင်းရှိတဲ့လူကို ယုဒလူမျိုးတွေထဲမှာငါမတွေ့ဘူးလို့သခင်ယေရှုဟာဖော်ပြတာကိုတွေ့ရတယ်ဆိုတော့တမှုရဲ့ယုံကြည်ခြင်းဟာအံ့ဩပွေရာဖြစ်ပါတယ်เนาะသူရဲ့ယုံကြည်ခြင်းဟာသူရဲ့ငယ်သားရဲ့အနာကိုပျောက်စေတယ်ငြိမ့်စေတယ်သူရဲ့ယုံကြည်ခြင်းဟာအံ့ဩပွေအမှုရာတွေကိုသူရဲ့အသက်တာမှာဖြစ်စေတယ်ဒါကြောင့်မလို့သခင်ယေရှုကမုံကြီးစေးလောက်ပဲယုံကြည်ခြင်းရှိခဲ့တယ်ဆိုရင်တော့မှတောင်များကိုရွှေ့ရင် ရွှေ့နိုင်တယ်လို့သူကဖော်ပြတဲ့အတိုင်းပဲတမှုရဲ့အသက်တာမှာဒီသုံးချက်ပေါ့နော်သူတစ်ပါးကိုချစ်ချင်းမေတ္တာရှိတဲ့နှလုံးသားနှိတ်ချခြင်းရှိတဲ့နှလုံးသားယုံကြည်ခြင်းပြည့်ဝပြီးတော့သခင်ယေရှုဖျားထံချစ်ကပ်တဲ့နှလုံးသားဒီနှလုံးသားပေါ်မှာဒီအသက်တာပေါ်မှာသခင်ယေရှုသည်တမှုကိုကြီးစွာသောကောင်းကြီးမင်္ဂလာနဲ့မှန်စာခြင်းဂျေဇုကိုပေးသနာတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရပါ ဒီအဖြစ်ပြက်တွေထပ်ပြီးတော့ကြည့်တဲ့အခါမှာနောက်ထပ်ထပ်ပြီးတော့ခွန်အားယူစရာကပါလဲဆိုတော့သခင်ယေရှုဘုရားသခင်ရှိမှာတိုးဝင်ချင့်ကတ်တဲ့အသက်တာပဲဖြစ်ပါတယ်တမှုကနော်စေးစရာတွေရှိနော်တခြားသောအရာတွေရှိမသွားဘဲနဲ့သူသခင်ယေရှုခရစ်တော်ရှိကိုသွားခဲ့တာဖြစ်တယ်သင်တဲ့ကျွန်ုပ်ကဘဝအသက်တာမှာအခက်အခဲတွေရောက်ရင်ပြဿနာတွေတွေ့ရင်ဘယ်ကိုသွားရလဲမိုးမြေကိုဖန်ဆင်းပြီးတော့အရာခ
she go to Arala. Sia Winnie, she go to Arala. Puni Manza, be nine net today, she go to Arala. Tingo get him be nine net. The king ye shoot pay as she go ten to Arala. Ye chibar. When leave be mandu bondo, not tando lava, a chanda will be me. Allow cheat a pet the nave, she allow. Kate Kerry, where she allow Najinzia, one net cheek, where she she she. Nithi mupina in action, Aumia mupina in action, Maza mupina in action,
Jesus diago be nine net sheha, ye shukrit or payave chipare. Payatama at the dago seka aname suye, payashinga geno jamaria at the dama. Obeya a muyarigu, puma, chete, pe a muyago. Tower up ya night, allo, dope you lay, see ye no mumi, look what over, pop ya tabar. Generia a muyarigu, payalet or dego, a mesuye, payadikindi. Obeya do a muyarigu, see ye miro chenoruku. Gaunji pe maza me peya chete sude a chepu tenuru nale ya. Dine tamuha the ki yeshu shiku toage. The ki yeshu shiku yaute kama the ki yeshu di tamuye atheta ma a obeya gaunji mingalago tu pire sude yago tuya. The ki yeshu tibar. Di tamuha julu mi mohohu. Tawra piagu kuguere du mohohu. Na piagu kuguere du chete. Di tamuha yoma nangenda chete. Payabama Machiba, Payachidaga, Tamuya, Nalona, Yungi Jimme Chepa. I don't know what to up your Yungi Jeha, Aoboya Gaune. Nago, go where Julu Muri Temarava, Amatria, Diluha, Emadama, Aoboya Gaune, Lukopiaba. Yeni Payashinga, Tushiku, La Messuye, then Babshinera, Lemachiba. Then Balu and Nitales Ramachiba. Then Kaula Sulas Ramachiba. Then Allah. Yaru chila, yaru nge la sudago, machibao. Then di tarab yago, kogwe la, makogwe la suda, machibao. Payashin, chide yaga, then ya nalona ma, shide, chichim yeta, necha jene, yungji je apshe, tu win la re, atangu be, payadikinga, natambura, kaunji be ma, chepa. Tajamlu dini, payashin tama, ayi nalona neta, tu win, chinka, sudao mesi, dini payashin di, anayoga go, nyezi de, payapchete. Oboya, Amuribu, Pupi, Nine Ne Piapchete, General Rutia Chinzigu, Chipido, Jesu Pude Piapchete, General Jamaruya Atatama, Oboya, Amuyarigu, Amira, Pude Piapchete, General Ruya Sutown Danigo, Leka Nanyon Biro, Gaunji Pide Piashim Chate, Sudet the Denzagago, Pobia Lupar. Dajao, the name Manema, not about Mystery Digu, no, Kona Pijane. Dini di nukubat dogu jare kama. Cano cemaru ye atetama dini bahari pshin ni dhle. Wa atetama akhe kheri bahari pjatanari shi. Na jimu wane ziari bahari shi. Na yoga ri piana jini bahari shi dhle. Zani de jau, tadami de jau, kemon de jau. No? Midazu atayuwaan ni jau. Tema suyin ziari, puban ziari, chaunyo ziari, thailan ziari. Shi ni dhala. Kong zeno ni chilu, nangan yiri makau lu. Chowyon Taylor Muri, she need the la. Allow Jima Kekere, get the nabe, she the key supeata ma, nature genet doing, chinga biro, then ya a mu yago, payale tegu, ame suye, then it no go at all that. Then eat yonji the ne ani, then night pissy, look da mugu, crito pia, be it, gongji mingla ha, then at no drape chate. Ini jenaruh yoma tambu ke tu, piadikin tama tu win biro piadikin, tapi Yesus apa je jenaruh ye atet tama, kan saya me jizwa do amurigu jenaruh, senjen awmi je apa je atet tahu, shaulan jaya aw, nuku bato apa je, ko apilu bare, jana tu alungu, piashen kaunji piba si, amen.